ဒီကြိရှာရီအားချောင်းရှိအောင်50နှစ်ခုနှစ်အင်္ဂလိပ်မြန်မာဒုတိယစစ်ပွဲအပြီးမှာအောင်မြန်မာနိုင်ငံရဲ့ရန်ကုန်မြို့ကြီးကိုတင်ခဲ့ပါတယ်။တင်ယူပြီးတဲ့နောက်မှာဒီရန်ကုန်မြို့ကိုနိုင်ငံရေးနဲ့စစ်ပွဲရေးအချက်အချာကြိုင်နေရာတစ်ခုဖြစ်ဖန်တီးယူခဲ့ပါတယ်။အဲ့လိုဖန်တီးတဲ့နေရာမှာအင်္ဂလိပ်စာကျင်တစ်ခုဖြစ်တဲ့ဒေါက်တာဝီလျံမောင်ကိုမာနဲ့စစ်အင်ဂျင်နီယာတစ်
အရာရှိတွေနာမည်ကိုဆဲပြုပြီးရေးထားအမှတ်ခေါ်ထားတာကိုတင်မြန်မာပဲဖြစ်ပါတယ်အခုရောက်ရှိနေတဲ့လမ်းဆိုလို့ရှိရင်လည်းအဲ့ဒီလမ်းနေတဲ့ကနေပြီးတော့မှအချက်အချာကြတဲ့လမ်းတလမ်းဖြစ်ပါတယ်ဒီတစ်ပတ်ရန်ကုန်ပုံရိပ်ရဲ့အစီအစဉ်ကိုတော့ဒီလမ်းလေးနဲ့မိတ်ဆက်ပေးသွားမှာဖြစ်ပါတယ်အခုဒီလမ်းဆိုလို့ရှိရင်ဂျူဒီရှယ်ခေတုံးက list လမ်းလို့ခေါ်ပြီးတော့လွတ်လပ်ရေးရပြီးတဲ့အချိန်မှာစိတ်ကန်းတာလမ်းလို့ပြန်လဲခေါ်ခဲ့တဲ့လမ်းပဲဖြစ်ပါတယ်။အခုရောက်ရှိနေတာလမ်းရဲ့အောက်ဆုံးဘလောက်ပဲဖြစ်ပါတယ်။လမ်းရဲ့အောက်ဆုံးဘလောက်တစ်ဖက်တစ်ချက်စီမှာဆိုလို့ရှိရင် Restaurant Hotel နဲ့ဒီဘက်မှာဆိုလို့ရှိရင်ဂျူဒီရှယ်တန်ယုံတို့ရှိမယ်။အဲ့ဒီအဆောက်အုံတစ်ခုကဆိုလို့ရှိရင်လည်းရန်ကုန်မြို့ပြအမွေနဲ့စီးရင်ဝင်ထားတဲ့အဆောက်အုံတွေဖြစ်ပါရှင့်။အဲ့ဒီအချိန်တုန်းကတင်မော့စိတ်အုပ်ကပတိန်ဟာရိုလစ်ကိုအဆွဲပြုပြီးတော့အခုဒီလမ်းကို list လမ်းလို့ခေါ်ဝခဲ့ကြတာပါအရင်တုန်းကဒီလမ်းထဲမှာ1882ခုနှစ်လောက်ကပေါ့နော် Methodist သာသနာပြု main ကလေးကျောင်းဆိုပြီးတော့ရှိခဲ့တယ်အဲ့ဒီကျောင်းကတော့အခုအချိန်မှာအလံပြဖျားလမ်းကိုပြောင်းရွှေ့သွားပြီးဖြစ်တဲ့အထာခတိတက္ကသိုလ်မှာဆောင်ကွာ48ခုနှစ်မြန်မာနိုင်ငံလွတ်လပ်ရေးရပြီးတဲ့နောက်ပိုင်းမှာဆိုလို့ရှင်တော့ဒီဗြိတိရှနာမည်တွေနဲ့မဲ့ခေါ်ခဲ့တဲ့လမ်းတွေပန်းချံတွေအဆောက်အဦတွေအားလုံးကိုအမျိုးသားရေးအတင်ဆောင်တဲ့နာမည်တွေအဖြစ်ပြောင်းလဲခေါ်ခဲ့တာကိုကြည့်မြင်ရမှာပါ1989ခုနှစ်မှာတက်မတော်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ကိုလိုနီတွေတတ်မှတ်ခဲ့တဲ့ရန်ကုန်ဆိုတဲ့မြို့အမည်ကိုလည်းရန်ကုန်လို့ပြောင်းလဲခေါ်ဝေါ်ခဲ့ပါတယ်။အခုဆိုရင်တော့လမ်းရဲ့အပေါ်ဆုံးဘလောက်ကိုရောက်ရှိလာပြီးပဲဖြစ်ပါတယ်။အခုဒီလမ်းပေါ်မှာဆိုလို့ရှိရင်တဲဘူမက်တက်တဲ့ဖရာကျောင်းကိုတွေ့မြင်ရမှာပါ။ဒီဖရာကျောင်းကဆိုရင်ရန်ကုန်မြို့ပြအမွေအနှင်းစည်ရင်ဝင်အဆောက်အုံတစ်ခုဖြစ်ပြီးတော့အိန္ဒိယຫນွေဝါးတွေရဲ့ဖရာကျောင်းအဆောက်အုံလည်းဖြစ်ပါရဲ့ရှင့်။အခုဒီလမ်းပေါ်မှာပဲနောက်ထပ်မြင်တွေ့ရမယ့်အဆောက်အုံတစ်ခုကတော့အခုဒီမှာရှိတဲ့38လမ်းပလာဇာပါဒီပလာဇာဆိုလို့ရှိရင်ဟိုးအရင်ပလာဇာတွေစီကားခဲ့စဉ်အချိန်ကဒီ38လမ်းပလာဇာဆိုလို့ရှိရင်လည်းအရန်ကိုစီကားခဲ့တဲ့ဈေးတစ်ခုအဖြစ်တွေ့မြင်ခဲ့ကြရမှာပဲဖြစ်ပါရဲ့ရှင်အခုဆိုရင်တော့စိတ်ကန်းသာလန်းအကြောင်းရယ်စိတ်ကန်းသာလန်းထဲမှာရှိရယ်အဆောက်အုံတွေအကြောင်းရယ်ကိုစုစုလင်လင်သိရှိသွားကြလိမ့်မယ်လို့မျှော်လင့်မိပါရယ်နောက်တစ်ပတ်တွင်မှာလည်းရန်ကုန်မြို့မှာရှိရယ်အခုလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့နေရာတွေကိုပဲတွားရောက်ပြီးရိုက်ခုတင်ဆက်ပေးသွားအောင်ပါဖြစ်လို့ဆောင်းမြေကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်ရန်ကုန်ပေါ်ရေးအစီအစဉ်ကိုဒီမှာရင်မဲ့ရနာလိုက်ပါရစေရှင်